မေဂန်နိုင်ငံဖလော်ရီဒါပြည်နယ်လယ်ပိုင်းမှာရှိတဲ့ဘန်တစ်ခုကိုတသမတ်တအုပ်ကဝင်ရောက်ပြစ်ခတ်ခဲ့ကြတဲ့လူ၅ဦးသေဆုံးခဲ့တယ်လို့ဒေသဆိုင်ရာအာဏာပိုင်ကပြောပါတယ်။အော်လန်ဒိုမြို့ရဲ့တောင်ဘက်60မိုင်ကွာမှာရှိတဲ့လူဦးရေတထောင်ခန့်နေထိုင်တဲ့ဆပ်ပရင်မြို့ကဆန်ထရက်စ်ဘန်မှာဇန်နဝါရီလ24ရက်နေ့ဒေသဆန်တော်ချိန်နေ့လယ်